ကဲဒီနေ့လည်း unboxing နောက်တစ်လုံးလုပ်ပေးအောင်ပါဗောနော်ဆိုတော့တကယ်တမ်းပြောရရင်တော့ဒီနေ့ကျွန်တော် unboxing လုပ်ပေးမယ့်ဖုန်းကဟိုနေ့က Samsung တန်းမတိုင်ခင်ကတည်းကကျွန်တော်ဒီပို့လိုက်တယ်ဂျားထဲမှာပိတ်ရက်ခံသွားရနေရောနည်းနည်းဟိုရောက်လာတာ delay ဖြစ်သွားတာနဲ့ရောဆိုတော့ဒီနေ့မှပဲကျွန်တော် unboxing လုပ်ဖြစ်တာဗောနော်ဆိုတော့ဒီနေ့ကျွန်တော် unboxing လုပ်ပေးမယ့်ဖုန်းက vivo ရဲ့ H90s ပေါ့နော် H90s ကိုကျွန်တော်ဒီနေ့ unboxing လုပ်ပေးမှာပါဆိုတော့ဒီဖုန်းကကျွန်တော်ကတော့ flagship ဖုန်းတစ်လုံးလို့တောင်သတ်မှတ်ထားခြင်းနဲ့သူ့ရဲ့အဓိကအားသာချက်တစ်ခုကဒီ chipset ပေါ့နော် chipset က Dimensity 9200 plus ကိုသုံးပေးလာရဲဆိုတဲ့အချက်ဆိုတော့အဲ့ဒါတွေကကျွန်တော် unboxing မလုပ်ခင်တော့မပြောတော့ဘူး unboxing လုပ်ရင်လည်းပြောလိုက်မယ်ပေါ့နော်ဆိုတော့သူ့ unboxing လုပ်ဖို့အတွက်ဓာတ်တွေပါရင်မလို့ဒီနားမှာ sticker လေးပါတယ်ပေါ့နော်အဲ့ sticker လေးကိုကျွန်တော်တို့ဒီမှာဆွဲပြီးတော့ခွာလိုက်တာနဲ့သူကကျွန်တော်တို့ဒီ plastic တွေပြီးသွားပါပြီဆိုတော့ကြည့်တာပေါ့နော်ဆိုတော့ဒီနေ့ကျွန်တော် review နဲ့ကူညီပေးတာကတော့ H2O Mobile China supplier နေပြီးကူညီပေးတာပါဒီ vivo H90s က base model က30ဝန်းကျင်လောက်ရှိရလို့သိရတယ်ပေါ့နော်အတိအကျသိချင်တာပဲဖြစ်ဒါမှမဟုတ်ဝယ်ယူချင်တာပဲဖြစ်ကျွန်တော် caption မှာ tag တွဲပေးထားတဲ့ H2O Mobile China supplier page မှာတော့ရောက်မင်းနဲ့စုံစမ်းဝယ်ယူလို့ရပါတယ်အပိလို့ရပါတယ်ယုံကြည်စိတ်ချစွာကျွန်တော်လည်းအာမခံပေးထားပါတယ်ဆိုတော့အပိလို့ရပါတယ်ဆိုတော့ကျွန်တော် unboxing လေးစလိုက်မယ်ပေါ့နော် unboxing လေးစလိုက်မယ်ကဲဆိုတော့ vivo ရဲ့ flagship phone တွေရဲ့ထုံးစံတိုင်း blue packaging design ကတော့တော်တော်လေးလမ်းနေပေါ့နော်ဆိုတော့ဖုန်းလေးကိုကျွန်တော်ပြီးမှကြည့်မယ်ပြီးတော့ဒါလေးကိုဖိုင်လိုက်ပြီဆိုရင်အဓိကတော့ silicone cover လေးထည့်ပေးထားရပေါ့နော်H90 Pro Plus လားအဲ့ကောင်မှကျတော့သူ့ရဲ့နောက်က leather texture အတိုင်းပဲသူအနေနဲ့ထည့်ပေးထားတာဒါပေမဲ့ကျွန်တော်ဒီဘူးကိုစမြင်တော့လေဒီ texture က H90 Pro Plus ရဲ့ကြောမှာရတဲ့ texture နဲ့တူရဆိုတော့ဒီဖုန်းလည်းအဲ့လိုမျိုးပဲပါလာမယ်ထင်တာပေါ့နော်တော်တော်လည်းမဟုတ်ပါဘူးပြီးတော့ဒီမှာကျွန်တော်ဒီ manual လေးပါလာမယ်ဒါပါလေဟုတ်ပြီးတော့ဒီမှာကျွန်တော်တို့ဒီ sim ejector လေးပါမယ်ပေါ့နော်ဆိုတော့ပြီးတော့ဒီမှာ type C to C type C to C လေးသုံးနေပြီမိုက်နေပြီဆိုတော့ပြီးတော့120 watt adapter တုံးပါလာမယ်ပေါ့နော် okay အဲ့တော့ဘူးထဲမှာပါလာတွေကတော့ဒါအကုန်ပဲပေါ့နော်အဲ့တော့ဖုန်းကိုစကြည့်ဖို့အချိန်ရောက်လာပါပြီဆိုတော့ဒါလေးကိုကျွန်တော်ခဏထည့်ထားလိုက်မယ်ပေါ့နော် okay ကာလာအဖြူလေးလားမသိဘူးပေါ့ okay ဝါအလားချက်ပဲဟာတော်လေးကိုလှတာမှာကျအဖြူရောင်လေးတော်လှတာသူမြင်လားမသိဘူးနော်တော်လှတာအဖြူအောင်မှလေဒီနားလေဒီ extreme imagination ဆိုတဲ့ဟာကိုလေသူစင်စွဲလို့ကမာခွန်လို့သူလုပ်ပေးထားတယ်ဒါပေမဲ့အဲ့နေရာမှာတက်ချာတော့မပါဘူးကျိုးဘက်ကတော့နောက်ကျိုးဘက်ကတော့ glossy sun နဲ့ design ကိုပဲသူအဓိကသုံးတာပါဗောနော်တခုရှိတာက glossy sun နဲ့ဆိုပေမဲ့အဖြူအောင်ဖြစ်နေတဲ့လက်ရပါညာကျွန်တော်စိတ်ပူနေကြမရှိဘူးပြီးတော့ camera bank ကလည်းအရင်ထွက်မနေဘူးပြီးတော့ဒီ camera bank အဝိုင်းလေးကိုသူအဖြူအယောင်မတူတဲ့အဖြူနောက်တစ်ယောင်သူသုံးပေးထားရပါဗောနော်ဒီထဲမှာ camera ၄လုံးထည့်ပေးထားတယ်၄လုံးတော့ဖြစ်တယ်၃လုံးထည့်ပေးထားတယ်ဗောနော်နောက်တစ်ခုက sensor ဖြစ်လိမ့်မယ်ဒီဘက်မှာ flash ပြီးတော့သူကZeiss T-Star Golden Lens Golden ကိုသူသုံးပေးထားရပါတော့ဆိုတော့ဒါ vivo ရဲ့ flagship phone တွေမှာသုံးပေးထားတဲ့Golden ပေါ့နော် Lens Golden ပေါ့နော်ဆိုတော့အပေါ်ဘက်မှာကျွန်တော်တို့ဒီမှာ professional photography ဆိုတဲ့ဟာကိုလည်းသူဒီမှာနောက်က extreme imagination မှာသုံးပေးတဲ့ texture ပုံစံလိုမျိုး texture တော့မဟုတ်ဘူးဗျအဲ့ဟာလေးကလေဘယ်လိုပြောရမလဲ glossy sun နဲ့ပဲဒါပေမဲ့ဟိုအယောင်လေးကတစ်မျိုးဆန်တယ် design လေးတစ်မျိုးဆန်တယ်ပေါ့နော်ဒါပေမဲ့အောက်ဘက်ကတော့ဘာမှမပါဘူးပြီးတော့ curve display ကိုသုံးပေးထားတယ်ဖုန်းကတော့လက်ထဲမှာနည်းနည်းလေး weight ရှိတယ်ကန်ရတဲ့ hand feeling ကဘာနဲ့တူလဲဆိုတော့ကျွန်တော် flagship phone တစ်လုံးရဲ့ကန်ရတဲ့ hand feeling အတိုင်း premium ဆန်တဲ့ hand feeling ကိုရတယ် look ကတော့တော်တော်လှတာဒီကတော့အာမခံလို့ရတယ်မိုက်တယ်ဒါပေမဲ့အဲ camera အဝိုင်းကြီးသုံးတာကိုကျွန်တော်ကမကြိုက်လို့လားမသိဘူးเนาะအဲ့ဒါတော့ legend နည်းနည်းဖြစ်တယ်နောက်ပြီးတော့ camera ဒီအဝိုင်းကသူစမ်းတာမကြရလဲနည်းနည်းလေးတစ်မျိုးတော့ဖြစ်တယ်ပေါ့နော်ဆိုတော့အရှိဘက်မှာကျွန်တော်တို့ဒါ curve display bezel တွေကလည်းတော်တော်လေးကိုပါတယ် okay အဲ့တော့ကျွန်တော် setup လေးတစ်ချက်လုပ်ကြည့်လိုက်အောင် setup လေးလုပ်ကြည့်မယ်ဆိုမှဒီမှာတရုတ်စာတွေနဲ့တိုးပြီပေါ့နော်ဒီမှာ English okay ရပါပြီဒါလေးကတော့ကျွန်တော်မြင်အောင် skip လုပ်လိုက်မယ်ဗျာ1 minute later ကဲကျွန်တော် setup လုပ်ပြီးသွားပြီပေါ့နော်ဆိုတော့ setup လုပ်တဲ့ကြာချိန်ကအလုံးစုံရှိမှ10 minute ပဲရှိတယ်ပေါ့နော်ဆိုတော့တော်တော်လေးကိုမြန်တယ်
ပြီးတော့ဒီမှာစသချင်းတွေ့ရတာကတော့ blog ဝဲတော်တော်လေးများတယ်ပေါ့နော်ထုံးစံတိုင်းကျွန်တော်တို့ China ကနေဒီကိုတင်သွင်းလာတဲ့အလုံးတော်တော်များများတော့ဒီ blog ဝဲလေးတွေနဲ့တော့မလွတ်ကင်းနိုင်သေးဘူးပြီးတော့နောက်တစ်ခုသတိထားမိတာသူ့ရဲ့ display ကတော်တော်လေးကောင်းတယ်ဆိုတော့ဒါကျွန်တော် setting နဲ့ဝင်ကြည့်လိုက်မယ်ဆိုရင်တော့PWM တင်မြင့်ကို2160 Hz ပေါ့နော်ဆိုတော့ flickering နဲ့ပတ်သက်ပြီးတော့တော်တော်လေးကောင်းလိမ့်မယ်လို့ထင်တယ်ဆိုတော့ဒါကျွန်တော်တစ်ချက်ချက်ကြည့်လိုက်အောင်ပါပေါ့နော်ဆိုတော့ flicker ထားတော့ထားတယ်ဗျအရင်မဟုတ်ဘူးမထားတော့ထားနေသေးရပါတော့ဆိုတော့ okay အဲ့တော့ဒါလေးကတော့နည်းနည်းကျွန်တော် review ကြရင်တော့ဒါကြောင့်လည်းအရင်ပြင်းသွားပြီလိုက်တယ် okay တော့ဆိုရပြီပေါ့နော်ဆိုတော့မစိုးဘူးပေါ့နော်အဲ့တော့ကျွန်တော် deck move တစ်ချက်အရင်ပြောင်းကြည့်လိုက်မယ်ရပြီတို့တာလက်ကပ်ပြီးသားပေါ့နော် okay သူရဲ့ screen resolution ကကျွန်တော်နှစ်မျိုးရွေးလို့ရတယ်ဒီလား2400 and 1080ကျွန်တော်ဒါ full HD resolution ပေါ့နော်ပြီးတော့သူက2800 and 1260ပေါ့နော်ဒါ 1.5k almost 1.5k တော့မဖြစ်ဘူးပေါ့နော်ပိုကောင်းတဲ့ definition တစ်ခုလည်းသူပေးသုံးထားတယ်ဆိုတော့ဒါလေးကလည်းမစိုးဘူးအဲ့ဒါနဲ့ပဲကျွန်တော် review ကြရင်ပြောစရာမရှိတော့ပဲနေဦးမယ် smash switch မှာကျွန်တော် 120Hz ကိုပြောင်းလို့ရတယ် 60Hz smash switch okay refresh ပတ်သက်ပြောလဲ 120Hz ဖြစ်နေတယ်ဆိုတော့ display လေးကတော်တော်လေးတော့မစိုးဘူးလို့တော့အခု first impression တခုအနေနဲ့မြင်နေပေါ့နော်ဆိုတော့သူရဲ့ chipset ပေါ့နော် chipset နဲ့ပတ်သက်ပြီးကျွန်တော်နည်းနည်းပြောစရာလေးရှိတယ်အဲ့ဒါပါလဲဆိုတော့ Dimensity 9200 plus က Snapdragon 8 Gen 2ထက်တောင်မှ benchmark တွေလည်းပိုများတယ်တချို့နေရာလေးမှာလည်းပိုတာနေတယ်ဆိုတော့ဒီ chip ကတော့တေချာပေါက်ကျွန်တော်စမ်းရလိမ့်မယ်ဘာလို့လဲဆိုတော့အခုတလောထွက်ထားတဲ့သတင်းတွေအရ Apple A16 Bionic ပြီးရင်ဒီ Dimensity 9200 plus က performance အမြင့်ဆုံးပဲ benchmark တွေအမြင့်ဆုံးပဲဆိုတော့တစ်ချက်ကတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီဟာလေးတစ်ချက်အနေလေးတစ်ချက် system management လားမသိဘူးပေါ့ဖုန်း okay ဒီမှာပေါ့နော်သူ Dimensity 9200 plus 3.35 GHz ဆိုတော့မြင့်တော့မြင့်တယ်ဗျာတော်တော်မြင့်တယ်အဲ့အောင်မှာ V2 chip ကလည်းသူပေါင်းပေးထားတယ်ပေါ့နော် V2 chip ကကျွန်တော်ထင်တာမမဟုတ်ဆိုရင်တော့ photography ဘက်မှာလည်း supporting လုပ်ပေးမဲ့ chip တစ်ခုလို့ထင်တယ်ဆိုတော့ photography ဆိုလို့ကျွန်တော်ကင်မရာဘက်လေးစမ်းကြည့်အောင်တော့ကင်မရာဘက်မှာလည်း triple camera setup ပေါ့နော် triple camera setup ဆိုရင်ဒီ bit bay မှာ sensor လေးတစ်ခုတော့ပါသေးတယ်သိလားအဲ့ပါလဲတော့မသိဘူးဒါပေမဲ့သူ့ရဲ့ website မှာကျွန်တော်ကြည့်ထားတာတော့ triple camera setup main sensor 50 megapixel နောက်ထပ်12 megapixel extra wide နဲ့12 megapixel tele ဆိုတော့ဒါ flagship phone တွေမှာပဲကျွန်တော်တို့တွေ့ရတဲ့ camera setup တစ်ခုတော့ဖြစ်သွားပြီဆိုတော့ကျွန်တော်ပြောနေရကြပါတယ်ကင်မရာလေးတစ်ချက်စမ်းကြည့်လိုက်မယ်ဆိုတော့ပထမဆုံးဒီအရုပ်ကလေးကိုစမ်းကြည့်လိုက်မယ်ပေါ့နော်ဒါ 1x okay macro တွေပါပြောင်းသွားတယ်ပေါ့နော်ဒီ lighting အောက်မှာတော့ကျွန်တော်လောလောဆယ်စမ်းလို့ရနိုင်တဲ့ဟာကတော့ဒါအကုန်ပဲပေါ့နော်ဒီ color တွေမှန်ပါညာတော့ကျွန်တော်တစ်ချက်ကြည့်လို့ရမှာပေါ့ဒီမှာမြင်ရတဲ့အတိုင်းပဲပေါ့နော် color ဆိုတော့ details တွေတော်တော်ကောင်းတယ်ဟုတ်တယ်ကင်မရာပိုင်းလည်းမစိုးတော့ဘူးဆိုတော့30နဲ့ဒီဖုန်းကတော့ကျွန်တော်ထင်ပြောရမှာဆိုရင်တော့တန်တယ်ပေါ့နော် okay အဲ့တော့ဒီမှာဆို3ပုံရိုက်ပြီးအချိန်မှာတော့မစိုးဘူးเนาะတော်တော်လေးမစိုးဘူးဒီမှာအဲ့တော့ကျွန်တော်နောက်တစ်ခုစမ်းစရာရှိတာကကင်မရာပြီးသွားပြီဆိုတော့ကျွန်တော်ခုနက Google service ပတ်သက်ပြီးတော့ဒီဟာလေးတစ်ချက်ကြည့်ဖို့လုပ်နေတာပေါ့နော်အဲ့ဒါတွေးနေတာokayဘာမှမသိဘူးအဲ့ setting မှာလေးအဲ့ okay တွေပေးနေရတာတော်တော်ဆိုးတယ်Google ဒီမှာ Google Play Service နဲ့ပတ်သက်ပြီးတော့ဒီမှာ enable လုပ်ပေးလိုက်အောင်ပဲအဲ့ဆိုကျွန်တော်တို့ဒီမှာ Play Store ကိုတခါတည်း update လုပ်လိုက်ရင်သုံးလို့ရပြီပေါ့နော်ဆိုတော့နောက်ထပ်ကျွန်တော်စမ်းစရာဆိုလို့ audio ရှိမယ်ပေါ့နော် audio ဘက်မှာ stereo speaker ဘယ်လောက် quality ထိရှိမလဲနောက်တစ်ခုကဒီ phone IP rating နဲ့ပါသေးတယ်65ဖြစ်နေမယ်လို့ထင်တယ်ဆိုတော့မစိုးဘူးဗျာ flagship phone တစ်လုံးပေါ့လေအခုချိန်မှာ30နဲ့ကောင်းကောင်းရဖို့ကကျွန်တော်တော်တော်လေးရှားနေတဲ့အချိန်မှာဒီလိုမျိုးဖုန်းလေးထွက်လာတာကမိုက်တယ်မိုက်တယ်
quality တော်တော်ကောင်းတယ်ဒါပေမဲ့ balance တော့မဖြစ်ဘူး balance မဖြစ်ဘူးဆိုရင်အရင်မသိတာနေဘူးအပေါ်ဘက်ကနည်းနည်းလေးတူတာအရင်မသိတာနေဘူးเนาะဆိုတော့ battery အနေနဲ့ဒီကောင်က4000 mAh ပါလာတယ်အဲ့ဒါမှကျွန်တော်ခုနအသွင်းဖို့ဆိုရင်121နဲ့ကျွန်တော်အသွင်းလို့ရမယ်ဆိုတော့ charging ပိုင်းနဲ့စိတ်ပူနေစရာမရှိဘူးဆိုတော့ Google service ဘာညာအကုန်လုံးလဲ fine နေဆိုတော့ဆိုတော့ဒီဖုန်းကကျွန်တော်30လောက်သုံးမှဆိုတော့သူအတွက်ခေါင်းရှုပ်စေမဲ့ဖုန်းတစ်လုံးလို့ပဲပြောရင်အဆုံးထိကြည့်ပြရတဲ့ကျေးဇူးအများကြီးတင်ပါတယ်ဗျ